မြမမေမေစပေးမထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောရာဇဝင်တဲကသင်ကန်းစာများစကားပြောမစင်ခြင်းနဲ့စုံကလေးမင်းစကားတခွန်းကိုမစင်မချင်းပြောမိတဲ့အတွက်အသက်ဆုံးရှုံးရတဲ့ဘုရင်တပါးရဲ့အကြောင်းတင်ပြလိုပါတယ်။အဲ့ဒီဘုရင်ကတော့တက္ကရိတ်354ခုနှစ်မှာပကံထီးနှံကိုဆိုးဆန်းခဲ့တဲ့စုံကလေးမင်းပဲဖြစ်ပါတယ်။စုံကလေးမင်းဟာဘုရင်မဖြစ်ခင်မင်းသားဘဝတုန်းကဖေတူမအေခွဲအကူကြည်ဆိုးမင်းသားနဲ့ပေါင်းပြီးကြောင်ဖြူမင်းကြီးအပေါ်အကောက်ကြံခဲ့တယ်။ကြောင်ဖြူမင်းကိုနန်းချပြီးထီးနှံလူယူကြမယ်ညီတော်။အဲ့ဒီအကြံကောင်းတယ်။ဒါပေမဲ့ပရိရဲ့ဆင်ပြီးနန်းချမှဖြစ်မယ်။ဒီလိုနဲ့ကြည်ဆိုးနဲ့စုပ်ကလေးတို့မင်းသားညီနောင်ဟာကြီးကျယ်ခမ်းနားလာတဲ့ကျောင်းတော်ကြီးကိုစောင့်လုပ်ပြီးစီးသွားတယ်ဆိုရင်ပဲကြောင်ဖြူမင်းကြီးကိုရှောက်တင်ကြတော့တယ်။ဦးရော်ဗျာရှောက်တင်မရစီ။ဒူတော်မောင်တို့စောက်လို့လူတမ်းမဲ့ကျောင်းဆောင်ကြီးဟာပြီးစီးသွားပြီမို့ကိုတော်တိုင်းကြည့်ရှုပြီးလိုအပ်ချက်တွေကိုထောက်ပြပေးတော်မူပါ။ကြောင်ဖြူမင်းလည်းမင်းသားညီနောင်ရဲ့စကားကိုယုံကြည်ပြီးကျောင်းတော်ကြီးစီလိုက်ပါလာခဲ့လေတယ်။ကျောင်းတော်ကြီးလည်းဝင်ရောက်ရှုစားတော်မူပါဗျာ။ကျောင်းဖြူမင်းလည်းတတော်ဆောင်ရဲမတွေကိုကျောင်းအောင်မှထားရခဲ့ပြီးကျောင်းဖြူမင်းတပါးတဲ့ကျောင်းဘော်ကိုတက်လာခဲ့တယ်။ကျောင်းဖြူမင်းကြီးကျောင်းထဲဝင်ရောက်လိုက်တဲ့တပြိုင်နက်တည်းအသင့်ဆောင်ဆိုင်နေတဲ့စုပ်ကလေးတို့မင်းသားနှစ်ပါးရဲ့ရဲမတွေကဖမ်းဆီးလိုက်ကြလေ။"အိုးငါ့ဘူးဘလို့လုပ်ပါလဲ"ဦးကြီးတော်ကနန်းချပြီးပကံတီးနှံကိုပိုင်ဆိုးဖို့ကြံစီလိုက်တာပါ။ဦးကြီးတော်သာလူဝစ်ကြောင်ကိုစွန်ပြီးယဟန်ဘဝခံယူမယ်ဆိုရင်အသက်ချမ်းသာပေးမှာပါဒီလိုနဲ့ကြောင်ဖြူမင်းကြီးဟာမိမိရဲ့အသက်ဘေးကိုငှက်ကွပြီးထီးနှံစွန်ကလူဝစ်ကြောင်ဘဝကိုကြောခိုင်းလျက်သင်ငန်းဝတ်ပြီးအဲ့ဒီကြောင်တော်ကြီးမှာပဲတည်င်းသုံးနေထိုင်ရလေတော့တယ်အဲ့ဒီအချိန်ဟာတက္ကရေ348ခုနှစ်ဖြစ်ပြီးအဲ့ဒီအချိန်မှာကြောင်ဖြူမင်းနဲ့ရောက်ပြင်းမိမိရတို့ကဖွားမြင်လာတဲ့အနုယထာမင်းဟာကလေးအရွယ်သာရှိပါသေးတယ်။အဲ့ဒီလိုနဲ့ကြည်ဆိုးမင်းသားဟာပကံထီးနှံကိုတိမ့်ပိုက်လိုက်တော့တယ်။အဲ့ဒီအခါစုပ်ကလေးလည်းအင်းရှေမင်းသားဖြစ်လာခဲ့တယ်။ကလေးအရွယ်မျှသာရှိသေးတဲ့အနုယထာမင်းသားလေးဟာကြည်ဆိုးမင်းနဲ့အင်းရှေမင်းသားစုပ်ကလေးမင်းသားတို့ရဲ့ညီဝမ်းဝဲတော်ဆက်သူဖြစ်ပါတယ်။ရှင်ဘီရင်ဖြစ်လာတဲ့ကြည်ဆိုးဟာတိုင်းရည်ပြည်ရာတွေကိုလစ်လျူရှူပြီးသူဝါသနာပါတဲ့အမဲလိုက်ချင်းအလုတ်ကိုပဲလုံနေတော့တယ်။တနေ့မှာတော့ချင်းတွင်တော်တဲ့အမဲလိုက်ရင်နောက်လိုက်တွင်တဲ့အဖော်ခွဲထားတဲ့ကြည်ဆိုးမင်းကိုတွေးလိုက်ရတဲ့တမင်ဟာထွက်ပြေးလေတယ်။ဟောတမင်တကောင်ပါလား။အဲ့ဒီအခါမှာပဲတမင်ကိုလေးနဲ့ဖြစ်ဖို့ချောင်းနေတဲ့မုတ်ဆိုးဟာဒေါသထွက်သွားတော့တယ်။မပစ်ခံနိုင်မှာကွာဒါဟိုလူကြောင့်တွေ့ရသေးတာပေါ့ကွာဒေါသထွက်နေတဲ့မုတ်ဆိုးဟာစဉ်စားဆင်ခြင်ခြင်းမပြူတော့ပဲလေးညုံကိုလွတ်လိုက်ရမြားဟာလေးကိုခွင်းလျက်ကြည်ဆိုးမင်းရင်ဝကိုစူးဝင်သွားပြီးကြည်ဆိုးမင်းနဲ့ရွာလာရလီတော့တယ်အာနန်းစံသက်6နှစ်မြတ်သားရှိသေးတယ်ကြည်ဆိုးမင်းနဲ့ရွာဆံပြီးတဲ့နောက်တက္ကရွေ354ခုနှစ်မှာစုပ်ကလေးမင်းဟာပကံဖြစ်ရှင်ဘရင်ဖြစ်လာတယ်။တနေ့နနက်မှာတော့ညီလာခံသမင်ချင်းပါရာနန်းတော်ရဲကိုအရွယ်ရောက်လာပြီးဖြစ်တဲ့အနုယထာမင်းသားငယ်ဝင်ရောက်လာစဉ်စုပ်ကလေးမင်းဟာမစင်မချင်းနောက်ပြောင်ကြည်စဲလိုက်လေတယ်။ဟောညီသားနောင်မယ်ရောက်လာမှပဲ။စုပ်ကလေးမင်းရဲ့စကားကိုကြားလိုက်ရတဲ့ဆိုရင်ပဲညီလာခံသမင်တွေကရဲမောတန်တွေထွက်ပေါ်လာခဲ့လေတယ်။ဦးမဘိုးပါရီရဲ့လောင်ရည်တန်းကြောင့်မင်းသားငယ်အနှောယထာဟာငေးကြောင်သွားတယ်။ငါရဲ့နောင်တော်ကညီသားနောင်မယ်လို့ခေါ်လိုက်တာနဲ့သူတို့ဘာလို့လောင်ရည်နေကြတာဗလဲ။အကြောင်းတစ်ခုခုတော့ရှိရမယ်။ရှင်ထဲမှာတနှုံနှုံဖြစ်နေတဲ့မင်းသားငယ်ဟာညီလာခံပြီးတယ်ဆိုရင်ပဲခမဲတော်နန်းကြဘရင်ကြီးရှိရာကျောင်းတော်စီလာခဲ့လေတယ်ခမီးတော်ဒီနေ့မနဲ့ညီလာခံမှာနောင်တော်စုပ်ကလေးမင်းကတားတော်ကိုညီသားနောင်မယ်လို့
ခေါ်လိုက်ပါတယ်အဲ့ဒီအခါမင်းပြည့်တဲ့အပေါင်းတို့ကလောင်ရရပါတယ်သူတို့ဘာဖြစ်လို့လောင်ရရတာပါလဲခမီးတော်ညီသားမောင်မယ်ညီသားမောင်မယ်ဆိုတဲ့အတိတ်ပဲကဘာပါလဲခမီးတော်နန်းကြဘယင်ရဟန်းကြီးဟာမျက်နှာတော်ညှိုးကြသွားရှာလေတယ်သားတော်ညီသားမောင်မယ်ဆိုတာညီလိုသားလိုတော်ဆက်သူလို့အတိတ်ပဲရတယ်ကွဒီတိုင်းသာဆိုသားတော်ရဲ့မဲတော်ကိုသုတ်ကလေးမင်းသိမ့်ပိုက်တော့မယ်သဘောပဲအော်ဒီလိုလားသုတ်ကလေးမင်းရဲ့မစင်မချင်းစကားတခွန်းကြောင့်မင်းသားငယ်လေးအနှောရထားရဲ့ယင်ထဲမှာအာဃာရဒေါသမီးဟုံဟုံတောက်လောင်သွားတယ်ခမီးတော်ကပြည့်ရဲ့သုံးပြီးနန်းချခဲ့တဲ့အပြင်ငါ့ကိုလည်းလှောင်ပြောင်တယောသေးပြီးတော့မဲတော်ကိုပါသိမ့်ပိုက်ဥမရက်လူဘာဝရဲ့စကရင်းမင်းတနေ့မှာအနှောရထားအကြောင်းကောင်းကောင်းသိစေရမယ်ဒီလိုနဲ့အနှောရထားမင်းသားဟာပုပ်ပါအယက်စီထွက်ခွာလာခဲ့ပြီးလူသူလက်နဲ့အင်းအားစုဆောင်းနေတော့တယ်လူသူလက်နဲ့အင်းအားတောင်တင်းလာတဲ့အခါမှာတော့အနောယထာမင်းသားဟာတတ်တော်ကြီးကိုဥဆောင်လျက်ပကံနေပြီးတော့စီချီတက်လာခဲ့တော့တယ်ပကံမြို့အနီးရောက်တာနဲ့မြို့ပြင်မှာစခန်းချပြီးစုတ်ကလေးမင်းစီကိုရာဇသံပေးပို့လိုက်တယ်နောင်တော်စုတ်ကလေးနိုင်ငံအပ်မီလို့စစ်မဲ့ညံမီလို့အနောယထာစောယောက်ျားချင်းပဲစီဂျင်ထိုးမယ်ဒီလိုနဲ့တနေ့မနက်မှာတော့စီဂျင်ထိုးပွဲကိုမြင်းကပါကြောက်ကမ်းပါမှာကျင်းပတော့တယ်နောင်တော်ကအသက်ပိုကြီးသူမို့နောင်တော်အရင်စတိုက်ပါခမဲတော်နန်းကြဘယင်ကြီးပေးအပ်လိုက်တဲ့အရိနမလှံကိုဆွဲကိုင်းရင်အနောယထာစောကအသင်ဆောင်နေစဉ်စုတ်ကတိမင်းဟာမြင်းကိုဒုံဆိုင်ပြီးပြေးဝင်လာကလက်ထဲကလှံနေဒေါသတကြီးပြစ်လှုပ်လိုက်တယ်။ပေစံကွာဝင်လာတဲ့လှံချက်ကိုအနောယထာကအရင်းဓမာလှံနဲ့ခတ်ထောက်ပြစ်လိုက်တယ်။လှံချက်လွဲသွားတဲ့အတွက်ပြင်းစွာတုံ့လှုပ်သွားတဲ့စုတ်ကလေးမင်းစီအနောယထာကမြင်းကိုဆိုင်းနေသွားပြီးလက်ထဲကအရင်းဓမာလှံနဲ့ပြစ်လှုပ်လိုက်ရ။အာစုတ်ကလေးမင်းဟာလှံတန်းလှံနဲ့မရှုမလသေပွဲဝင်သွားရလေတယ်။အဲ့ဒါဟာစကားတခုကိုမစင်မချင်းပြောမိတဲ့အတွက်စုတ်ကလေးမင်းဟာမရှုမလားသေဆုံးခဲ့ရတာပဲဖြစ်ပါလေ။ဒါဟာစကားကိုမစင်မချင်းမပြောအကြောင်းပြဆိုတဲ့ရာဇဝင်တွေကသင်ငန်းစာပဲဖြစ်ပါလေ။